ုံးတော့မတူဘူးပေါ့နော်ကိုစံကသူကသူတိလိုက်တဲ့အမနဲ့သူနဲ့တကယ်ကိုဇလန်လေပေါ်မှာဆိုလေဘယ်လိုလဲအကပါလေးရဲ့အကြောင်းလေးကိုမတော်ကကြားလိုက်ရတယ်ကြားလိုက်တဲ့အချိန်မှာတော်လေးအံ့ဩသွားတော်ချစ်တတာပဲပေါ့နော်ဟာတော်တော်ကြီးကိုအဲ့ချိန်တော့မတော်ကအိမ်တော်မကြသေးဘူးဆိုတော့အဲ့ဒါအမတို့ဘယ်လိုပြောမလဲလူသားတိုင်းလူသားတိုင်းတနေ့တော့ရင်ဆိုင်ရမယ့်ကိစ္စတစ်ခုဖြစ်တယ်ဆိုတော့အမတို့နှစ်ယောက်စလုံးမှာအဲ့ဟာ inspire အရင်ဖြစ်သွားတယ်အဲ့တော့အမကနောက်ဆုံးလဲအမနဲ့ကိုယ်စံနဲ့ပေါ့လေနောက်ဆုံးကျတော့ချစ်ကားရိုက်မယ်ဆိုတော့အဲ့ဒါကိုသွားတည်ရဒါမဲ့ဟိုဝမ်မုံယောဂါဖြစ်တာပေါ့မတူပါဘူးပေါ့နော်ဟိုဖန်တီးတဲ့သူဆိုတော့လဲအာသူစာရေးတဲ့သူကတော့သူ့ရဲ့စိတ်ကိုသူခုန်ညူးလိုက်တာပေါ့လေဟာဒီဇညွန်းရေးဖြစ်သွားတဲ့အကြောင်းရင်းကကျွန်တော်အစကတည်းက story လေးတစ်ခုကြားဘူးတာရှိရကျွန်တော် US မှာနေတော့ကတည်းကအဲ့ဟိုဒီလက်မယားနှစ်ယောက်သူတို့အကြောင်းလေးကိုကျွန်တော်ကြားပြီးတော့စိတ်မကောင်းဖြစ်သွားပြီးတော့အဲ့ဇက်ကလေးအဲ့ကတည်းကကျွန်တော်စိတ်ထဲမှာတည်တည်နေကြားပြီးပြောရမယ်ဆိုရင်ဟောလောက်ရှိရင်အာ15နှစ်နဲ့20လောက်ရှိကျွန်တော်မမကြီးပြန်မလာခင်ဟိုးအရင်ကတည်းကပြန်ရောက်လာတဲ့အချိန်မှာအငြင်းစိတ်ထဲမှာရှိတော့နောက်ဆုံးချရေးမယ်ဆိုပြီးရေးဖြတ်သွားတယ်ရေးဖြတ်တဲ့အချိန်မှာတော့သူတို့ story အတိုင်းတော့မဟုတ်ဒါပေမဲ့သူတို့ story ပေါ်မှာ based on ပေါ့ so based on their story ဒါပေမဲ့အများကြီးချဲ့လိုက်ရသူတို့ story နဲ့တော့လုံးဝမကြည့်တော့ဒါပေမဲ့ inspire by them ဇလန်အနေနဲ့ကတော့ကျွန်တော်အဲ့ဇလန်ကိုအကြောင်းကကျွန်တော်ဟာရုပ်ရှင်နဲ့ပတ်သက်လာတဲ့လူတယောက်လို့ကိုယ့်ကိုယ်လည်းမသိထားသေးဘူးအာဇညွရေးဖြစ်မယ်ဆိုတော့ကျွန်တော်မသိသေးဘူးအာတရုပ်ဆောင်ဖြစ်မယ်ဆိုတော့ဝေးကြီးပေါ့နော်ဆိုတော့အဲ့ကျွန်တော်စိတ်ထဲမှာမရှိဒါပေမဲ့အဲ့ story လေးကကျွန်တော်ရင်ထဲမှာအများကြီးရှိတယ်ဆိုတော့တကယ်လဲကိုဇညွနေတဲ့ရေးဖြစ်တော့ရုပ်ရှင်လောကနဲ့ထဲထဲဝင်ဝင်အလုပ်တွေလုပ်ဖြစ်တဲ့ချိန်မှာစရေးဖြစ်ကျွန်တော်ဘာပေါ့ဥပဒေမြင်ကကျွန်တော်ရဲ့ပထမဦးဆုံးဇညွလို့ပြောလို့ရတယ်အခု now and ever ကတတိယလို့ပြောလိုက်ရတယ်။တတိယရေးထားသေးတယ်။ပြီးသားမရရတယ်။ဒါပေမဲ့ယုံပေါ်တင်ဖြစ်တာကတော့ now and ever ကဖြစ်သွားတယ်နော်။ဆိုတော့ဇညွန်းကျွန်တော်ရေးတိုင်းမှာတော့ကျွန်တော်တရုတ်ဆောင်အနေနဲ့မရေးပါဘူး။အာတက်နေလည်းများတက်နေလည်းမဟုတ်ဘူး။တရုတ်ဆောင်အနေနဲ့ကိုကျွန်တော်ပြီးရခေါင်းထဲမှာကိုမချက်ဒီဇလန်ကောင်းဖို့ပဲကျွန်တော်ခေါင်းထဲမှာအယုံဆိုင်တယ်။ဟိုပေါ့ဒါကျွန်တော်ဇလန်ရေးရဲ့အချိန်တိုင်းမှာဟိုဘယ်တော့မှလည်းဒီနေရာတော့ငါတရုတ်ဆောင်မယ်ဆိုပြီးတော့တည်ပြီးရေးထားမျိုးလည်းမရှိဘူး။ပြီးမှပဲ director နဲ့ director ကိုပြရဲဇညွန်းကိုဇညွန်းကိုပြပြီးသွားရင်သူချင်တဲ့ဟာပေါ့သူအမြင်ကိုအမြင်နဲ့ဖလှယ်ကြီးမှဘယ်ကရက်တာကိုဖြစ်မယ်ဆိုတော့ဖြစ်သွားများဥပမာကျွန်တော်ဥပဒေမြင်တော့ဆိုရင်ကျွန်တော်စရင်ကခုဝင်လင်းပြောတိန်းဆိုးနေအောင်ကျွန်တော်ရေးထားကျွန်တော်တရုတ်ဆောင်ဘောက်ဖြစ်လောက်မယ်ဆိုပြီးတော့ကျွန်တော်ရေးထားဒါပေမဲ့ဒါရိုက်တာပြရတဲ့အချိန်မှာဒါရိုက်တာအဖြစ်ကိုနဲ့မလိုက်ဘူးပေါ့နော်အဲ့မှာသူကလူတွေပြောင်းကြည့်ပြီးတော့နောက်ဆုံးကျွန်တော်ကနင်းချက်ဖြစ်သွားဆိုတော့အဲ့လိုပေါ့ဒီမှာလည်းအဲ့လိုပါဟုတ်အာချစ်ချင်းမြစ်ကြရေးဝင်လန်းကြပါစေနော်ဒီကားကတော့အာဘလောက်ဖဲဟိုပေါ်တချို့စင်းနေရတချို့စင်းနေမှာပေါ့ကာတဝဲလောက်ကအရန်ဟိုပေါ်မှောင်နေပဲသွားတယ်တက်ရှူကကြက်တယ်အရန်ကို intense ဖြစ်တယ်နော်ဒါပေမဲ့အဆုံးမှာတော့ဒီချစ်ချင်းမြတ်တာတစ်ခုရဲ့အရသာတစ်ခုတော့ကျွန်တော်ဒီဟိုကလူခံစားလို့ရလောက်နိုင်တယ်လို့ကျွန်တော်မျှော်လင့်တယ်ကျွန်တော်ဘက်ကတော့တက်နေမြောက်ပေါ်ခေါ်ကြည့်ထားပါတယ်ဆက်ဆက်လာအားပေးပါအချစ်ပန်းနေအများကြီးပွင့်တော့ပါဘီလေးစီကောင်းပေးပါတယ်